တင်ကိုအသုံးပြုနေတဲ့ဖုန်းတွေရဲ့ဘက်ထရီတွေမှာတက်တန်းတွေရှိတယ်ဆိုတာတင်သိပါသလား။ကုမ္ပဏီကနေထုတ်လုပ်လိုက်တဲ့ကွန်ပစ္စည်းတိုင်းလို့လို့တက်တန်းတွေရှိပါတယ်။နောက်တစ်ခုကစက်ပစ္စည်းတိုင်းလို့လို့ပြတ်တက်ပါတယ်။ဒါကြောင့်လဲအာမခင်ဆိုတာဖြစ်လာတာပါ။ကုမ္ပဏီတွေကသူတို့ရဲ့ထုတ်ကုန်တွေကိုတက်တန်းဘလောက်ရှိလဲဆိုတာကိုသူတို့ကောင်းကောင်းသိပါတယ်။ဘာဖြစ်လဲဆိုတော့သူတို့ဖန်တီးထားတဲ့အရာတွေဖြစ်နေလို့ပါ။ဆိုတော့အခုတင်သုံးပြုနေတဲ့တင်ရဖုန်းပါတယ်တက်တန်းရှိပါတယ်။အချိန်ကြာလာတဲ့အမြင်ကတစ်ခုမဟုတ်တစ်ခုတော့ဖြစ်တတ်ပါတယ်။အဲ့ဒီကမှအဖြစ်အများဆုံးကတော့ဖုန်းတစ်လုံးရဲ့ဘက်ထရီပါပဲ။အခုကျွန်တော်ပြောပြမယ့်အချက်တွေထဲမှာပါနေပြီဆိုရင်တော့တင်းရဲ့ဖုန်းရဲ့ဘက်ထရီတက်တန်းကကုန်နေပါပြီ။နံပါတ်1အချက်ကတော့အာသွင်းမြင်တာပါ။တင်းရဲ့ဖုန်းကဘက်ထရီ 2% လောက်ပဲရှိတယ်။ဒါပေမဲ့အာသွင်းကြိုးထိုးလိုက်တာနဲ့ချက်ချင်းအာ 20-30 ကီကိုတက်သွားတယ်။ပုံမှန်အာသွင်းနာထက်ကို 80 ရေခိုင်နှုန်းလောက်မြင်နေမယ်။5မိနစ်လောက်အာသွင်းလိုက်တာနဲ့50% လောက်ပြေသွားတာမျိုးတွေဖြစ်မယ်ဒါပေမဲ့အာသွင်းကြိုးဖြုတ်လိုက်တာနဲ့အားကချက်ချင်းကျသွားမယ်ဆိုလိုတာကအား50ရှိတယ်ဒါပေမဲ့အာသွင်းကြိုးဖြုတ်လိုက်ပြီဆိုရင်ကိုကဘာမှမသုံးရသေးဘူးချက်ချင်း30 20တိတ်မကြောက်ဘူးအားလုံးဝမရှိတော့တဲ့ပုံစံပြောက်ပြီးတော့အာသွင်းကြိုးပြန်သွင်းခိုင်းတာမျိုးတွေဖြစ်မယ်ဒုတိယအချက်ကတော့ဘက်ထရီအားကပုံမှန်ပဲဒါပေမဲ့ဗီဒီယိုကြည့်တဲ့အခါတွေအင်တာနက်သုံးတဲ့အခါတွေဖုန်းဝင်လာတဲ့အခါမျိုးတွေနောက်တစ်ခုကတော့ဖုန်းပြောနေရင်နဲ့ပါဝါသူ့လို့ပိတ်သွားမယ်ဒါမှမဟုတ်ဖုန်းရဲ့ပါဝါကသူ့ဘန်သူပိတ်သွားပြီးတော့သူ့ဘန်သူပြန်တက်လာတာမျိုးတွေဖြစ်မယ်နံပါတ်3ချက်ကတော့ဖုန်းကိုပါဝါဖွင့်လိုက်တာနဲ့ဖုန်းကတက်လိုက်ကြလိုက်ဖြစ်နေမယ်ဆာဗစ်စကားရပြောမယ်ဆိုရင်လူကိုလေတာပေါ့ဒါပေမဲ့အာသွင်းကြိုးထိုးလိုက်တာနဲ့ဖုန်းကပုံမှန်တိုင်းပဲပြန်ပြီးသုံးလို့ရမယ်အာသွင်းကြိုးဖြုတ်လိုက်တာနဲ့ပြန်ပြီးတော့ပါဝါတက်လိုက်ကြလိုက်ဖြစ်မယ်ဒီခါလေးကြရင်ကျွန်တော်ဒီ second logo မှာရက်နေတာမျိုးတွေလည်းဖြစ်တယ်ပါနံပါတ်4ချက်ကတော့အားလုံးသိရတဲ့အချိန်မှာအကုန်မြင်တာပါကိုယ့်ရဲ့ဖုန်းကအရင်ကတော့အားမခံတော့ဘူးအကုန်နာမြန်နေမယ်ဒါပေမဲ့ဒီနေရာမှာတခုရှိတာကဖုန်းရဲ့ဘက်ထရီကအရင်ကတော့မခံတော့ဘူးဆိုတာကဘက်ထရီတက်တန်းကုန်လို့ဖြစ်နိုင်တယ်လို့မျိုးပဲနောက်တစ်ချက်ကကိုယ့်ရဲ့ဖုန်းရဲ့စက်ပြားကြောင့်လည်းဖြစ်နိုင်တယ်စက်ပြားအားစားနေတာပေါ့အဲ့တော့ကိုကစဉ်းစားရမှာကိုကအရင်တုန်းကရေဒီပါတွေဝင်ဘူးသလားဒါမှမဟုတ်ကိုဖုန်းကအောက်ကိုပြုတ်ကျဘူးသလားဒါမှမဟုတ်ကိုတိုင်ကပဲပြစ်ပေါက်ဘူးတလားပေါ့နော်ဆိုတာတွေကိုကိုကစဉ်းစားဖို့လိုတယ်တကယ်လို့အဲ့ဒီဟာတွေခုမှမရှိခဲ့ဘူးဆိုရင်တော့တင်းရဲ့ဖုန်းရဲ့ဘက်ထရီတက်တန်းကုန်နေပြီလို့ပြောလို့ရတယ်နောက်တစ်ချက်ကတော့ဒီဖုန်းရဲ့ဘက်ထရီအားကုန်တာမြင်တာကလေကိုအသုံးပြုတဲ့ပုံမူတည်ပြီးတော့ဘက်ထရီအားစားတာများတဲ့ software တွေအသုံးများတာကြောင့်လည်းအားကုန်တာမြန်စီပါတယ်နောက်တစ်ချက်ကတော့ဘက်ထရီလဲနာတာမကြသေးဘူးဒါပေမဲ့အားကကုန်တာမြန်နေလုံးပဲဆိုရင်တော့တင်းရဲ့ဖုန်းကိုလေးပစ်လိုက်တဲ့ဘက်ထရီကိုပြန်စစ်ဖို့လိုပြီးတော့နောက်တစ်ချက်ကတော့ကျွန်တော်အပေါ်မှာပြောထားတဲ့အတိုင်းပဲတင်းရဲ့ဖုန်းရဲ့စက်ပြားကအဆနေရပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ပြီးတော့တင်းရဲ့ဖုန်းရဲ့ဘက်ထရီတက်တန်းကကုန်တော့မှလားဒါမှမဟုတ်တခြားဘာ error တွေဖြစ်နေသေးလဲဆိုတာကိုအောက်ရဲ့ comment မှာဝင်ရောက်ရေးသွားလို့ရပါတယ်နောက်တဲ့ဗီဒီယိုတွေမှာကျွန်တော်ရေးပြန်လည်ဆုံးပြပါမယ်ခင်ဗျာ